နွေထွေးတဲ့စကလုံးလေးတစ်လုံးကအေးမြတဲ့စောင်းရသည့်သုံးလလုံးကိုနွေထွေးသွားစေတယ်ချမ်းသာရင်တငယ်ချင်းတွေအများကြီးရှိလိမ့်မယ်ဆင်းရဲရင်တော့အမျိုးတွေတောင်ကိုနဲ့အတူတူရှိမှာမဟုတ်တော့ဘူးယူသွနေတဲ့သူတွေတောင်အနည်းဆုံးပါရမီတစ်ခုတော့ရှိနေမှာပဲချာရှုံးမှုတွေဆိုတာကအချိန်မရွေးရောက်လာနိုင်နေဆိုတာကိုသိမှတ်ထားတဲ့သူတယောက်ကတော့အောင်မြင်မှုတွေရကြလိမ့်မယ်လူတွေဟာမွေးကလေးကမျက်နာတစ်ခုတည်းနဲ့ပဲမွေးဖွားလာကြပါတယ်ဒါပေမဲ့အဲ့ဒီမျက်နာကိုပဲရည်ချင်းငိုကြွေးချင်းဉာဏ်ပညာရှိချင်းဉာဏ်ပညာမရှိချင်းဆိုတာတွေနဲ့ကိုယ်တိုင်မျက်နာကိုပုံစံမျိုးစုံနဲ့ဖန်တီးနေကြတယ်ဒီတော့ကိုကရီမောချင်းမျက်နာဉာဏ်ပညာရှိချင်းမျက်နာနဲ့နေမာလာငိုကြွေးချင်းဉာဏ်ပညာမရှိချင်းနဲ့နေမာလာကတော့ကိုရဲ့ဆုံးဖြတ်ချက်ပေါ်မှာမူတည်လိမ့်မယ်လူတွေကစိတ်တွေကိုရွေးချယ်ရတဲ့အကြောင်းရင်းကတော့တည်တည်လေးပဲဖြစ်ပေမဲ့ကြီးမားတဲ့တန်ဖိုးရှိလို့ပဲကိုလည်းစိတ်တုံးတုံးဖြစ်အောင်လုပ်ရမယ်ကြောက်စရခဲဖြစ်အောင်တော့မကြိုးစားပါနဲ့အပြုအမူကောင်းတွေကိုဝတ်ဆင်ထားတဲ့သူကအဝတ်အစားကောင်းတွေကိုဝတ်ဆင်ထားတဲ့သူနဲ့တူတယ်။စတိုင်ကြကြအမြဲတမ်းရှိနေမှာမို့လို့ပဲ။အမြဲတမ်းဒေါသထွက်စိတ်တူနေတဲ့သူဟာပြုံးရင်နေတဲ့သူလောက်တော့တာမာမှာမဟုတ်ဘူး။ဒါဟာအမှန်တရားပဲ။ရည်ပြီးတော့မှအချိန်တွေကိုပဲတုံတုံငိုပြီးတော့မှအချိန်တွေကိုပဲတုံတုံဘဝဟာဒါပဲဒီတော့ကိုယ့်ရဲ့ဘဝကိုရည်မောရင်းတဲ့အချိန်တွေသုံးပြလိုက်စမ်းပါကိုယ့်ရဲ့သားလေးကိုကိုချစ်ပါသလားအဲ့ဒါဆိုရင်တော့သူ့ကိုခရီးသွားဝင်ပြလိုက်ပါဇွဲရှိခြင်းဆိုတဲ့အစ်ပင်မှာငွေတွေတီးနေလိမ့်မယ်ဇွဲမရှိခြင်းဆိုတဲ့အစ်ပင်မှာတော့နောင်တတွေတီးနေလိမ့်မယ်ယူသွနေတဲ့သူတွေကြောင့်ဉာဏ်ပညာရှိတဲ့သူတွေဟာထင်ရှားကျော်ကြလာကြတာတခါတလေမှာကိုယ့်ရဲ့အာသာချက်တွေကကိုယ့်ရဲ့အားနည်းချက်တွေလည်းဖြစ်သွားတတ်တယ်ရှာတဲ့ချောင်းဟာ3လမ်းမလောက်သာရှိပေမဲ့6ပေလောက်ရှိတဲ့သူတယောက်ကိုတတ်ပြနိုင်တယ်။ဉာဏ်ပညာရှိတဲ့သူဟာဘယ်တော့မှလမ်းပြောက်မှာမဟုတ်တယ်လို့ရဲရင်တဲ့သူတယောက်ဟာဘယ်တော့မှအကျောက်တရားတွေဖို့ဖို့တိုးလာမှာမဟုတ်ဘူး။ဒီတော့ရဲရင်ပြီးတော့ဉာဏ်ပညာရှိတဲ့သူတယောက်ဖြစ်အောင်ဘဝမှာကြိုးစားရမယ်။လက်ထက်ထားတဲ့အမျိုးသမီးတိုင်းအိမ်အောင်ရှင်မတွေကြီးပဲမဟုတ်ဘူးဆိုတာကိုမမေ့ပါနဲ့ဘဝမှာအောင်မြင်ခြင်းရင်ရှာဖွေသူတို့စိတ်နှလုံးသားနဲ့နေထိုင်ရှင်သန်ရမယ်ဘဝတည်းကနေရှာဖွေနေရမယ်ဘဝတည်းကနေပြီးတော့မှလေးလာတင်ယူနေရမယ်ဒါကတော့ကျွန်တော်လူငယ်တွေကျွန်တော်မိတ်ဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆွေးများသာဖြစ်ပါတယ်ကျွန်တော်လူငယ်တွေနဲ့မိတ်ဆွေတွေဟာလည်းနေ့တနေ့ကိုပျော်ပျော်ရွှင်ရွှင်နဲ့ဖြတ်သန်းရင်းအောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရရှိဖို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်တော့ကုညံလေးအောင်ပါခင်ဗျာ